ဟာလေး15တိန်းပြန်ကြည့်တယ်ဟာလေး15တိန်းกว่าล่ะกว่าပြေးပြေးလိုက်မယ်เนาะโอเคเจ๊ซအပွင့်ဘယ်လောက်လဲအပွင့်40အပွင့်39ပဲတခွတပွင့်ရောက်လာ39ပဲ40ပဲထားပါအပွင့်40ကို15တိန်းနဲ့တွက်ကြည့်ပါစားကြည့်ပါတော့40 40 15တိန်းဟဲ့3000ဘယ်လောက်လဲဘယ်လောက်လဲ3500နော်ဘယ်လောက်မှဖြစ်မှာလဲဒါလေးက15တိန်းနဲ့39ကွာပြီโอเคဘိုင်ဘိုင်ကျွန်တော်အဲ့ဒီလိုမပြောပါနဲ့ဗျကျွန်တော်အာယုံရှိတာလေးကြည့်ကြည့်ပြီးမယ်နော်အာယုံရှိတာလေးကြည့်အောင်ဗျာအဲ့တော့ကိုတို့အာယုံတွေရမ်းနောက်သွားရင်ကိုတို့ပစ္စည်းတွေမတက်ပါဆိုလို့ဒါလေးကပဲလေးပဲစိမ့်လေးဘယ်လိုလဲဘယ်လိုလဲကို1500ပဲတော့ကိုအစ်စ်ပဲကိုပြန်ရေးသေးကြည့်လားကျိုးရအောင်ကြည့်လားนี่นี่เปล่าขึ้นมาเลยโอ๊ยติดเลยโอ๊ยเดเป้กี่ล่ะเดี๋ยวดิซื้อเลยกี่ล่ะนี่4 6 8 10 12 14 14กว่างาซ่าတော့ရှင်းတယ်ဘယ်စဲအမေလေးတော့ပါမယ်မဲတပွင့်ပါမယ်ဝင်သားဖို့နှစ်ပွင့်ပါတုံးပွင့်ပါတထုံးနေသားပဲเนาะเจ้าก็တုံးနေသားဖို့တင်းကစမီးဝင်နေရာအောက်ကြိုက်တယ်နေရာအောက်ကက်ကက်ကြိုက်တယ်ဟော250ဖြုတ်ထားတယ်โอเคကျေးဇူးအရှော့တယ်ဗျာကျေးဇူးခါလေး15တိန်းမှာ3500နှစ်ပွင့်15တိန်းနဲ့စီးသွားပြီကျလာကျရဟောဒါလေးရရဒီနေ့ရတဲ့6တိန်းတန်လေးပါနော်အားလုံးပေါင်းအပွင့်ရေဒီမှာ2 4 6 8 10 12 14 16ပွင့်16ပွင့်6တိန်းဆိုတော့တပွင့်တစ်ပွင့်ကို4000ကျော်ကျပါနော်တွက်ကြည့်ပါ16ပွင့်6တိန်းဟာ3900ပါရှင်နော်โอเคဒါလေး3900ပဲရှိရတပွင့်ရောနော်ဒါလေးရထားပါတယ်ဆွေးကြိုးလေးအားလုံးပေါင်း16ပွင့်မှာ6တိန်းနဲ့ရထားတယ်နော်ဒါ6ကတော့ဟို6တိန်းနဲ့တန်တဲ့ကြောက်တော့ဖြစ်တယ်ပေါ့နော်တကြိုးတကြိုးဆယ်ကြီးရာကြောက်တယ်လည်းရှိတယ်လို့အခုလိုမျိုးတိမ်ပိုင်းလေးလည်းရှိတယ်ငါးတိတ်အောက်တောင်ရှိတယ်ပြကျွန်တော်ဝယ်ပါတယ်နော်ဆားလေးဘလောက်လဲ200ပြောတယ်နင်းနင်းပြောပါမယေဆယ်ပိုင်းရမလား200ခေါ်တယ်နင်းနင်း150တဲ့ဘလောက်မလဲနင်းနင်းပြောပါမငွားပေါ့50အောက်မနည်းဘူးကြိုက်တယ်50အောက်မနည်းဘူးဗျ50အောင်ဝေးမှာနော်အရန်ဝေးမှာပိုးဆိုးပတ်ဆက်ဝေးမှာစနတဲ့စနတဲ့ဘလာမလဲမဒီအရေးပွင့်လေးအဓိကဝေးရဒါလေးကတောင်းပိုင်းပဲလေဘလာ20ပေးထားကျွန်တော်စနတဲ့မပွားပါဘူးမလဲတခုတည်းကိုဟုတ်လားတခုတည်းကို20ပေးထားဒီအရေးပွင့်ဝယ်တာအရေးပွင့်ကတော့ဒုံဝင်းဝင်းကိုကောင်းကောင်းတန်ပါမဘလောက်စီးချင်လဲပြောဘလောက်စီးချင်လဲ60လေးနဲ့အဖို့ရကောင်းအောင်လို့ဘလောက်စီးချင်လဲ55တိန်း55တိန်းမ50ကဝင်းမအောင်ဖွင့်ခိုင်းပြီးတော့ခမ50လောက်ဆိုတော့ကျွန်တော်ကပါပြရမှာတော့55တိန်း55တိန်းအရေးပွင့်လာတယ်ကိုအရေးပွင့်တစ်ပွင့်ကိုကောင်းကောင်းတန်တယ်ဒါအခု55တိန်းဆိုတာကကျွန်တော်တစ်ခုကို5တိန်းတော့မဲ့ကြာတယ်နော်ဒီအရေးပွင့်နဲ့ကောင်းကောင်းဝင်လို့ရတယ်ကွာအရေးလာတယ်ပေါ့နော်ပဲ့ကြီးတယ်ပေါ့နော်ဒါလက်စွပ်တွေလုပ်လို့ရတယ်နော်ဒီကောင်ဒီကြောက်ကကောင်ပဲကွာ55တိန်းစီးမလားမကြီးဘယ်တော့မှစီးမလဲဒီအားလေးတွေ55တိန်းပေးတာဒီတပွင့်နဲ့နဲ့လားဟုတ်လားဒီပွင့်ကလှတယ်ဟုတ်တယ်ဒီပွင့်ကျွန်တော်မဲတာပဲဒီပွင့်ကိုကောင်ထားပြီးဝယ်တာပဲဒီပွင့်မျိုးတန်းကောင်းတယ်ပေါ့နော်ဒါလေးကတော့မျိုးတန်းရော့တယ်မတူးတော့ကိုကြည့်လိုက်ကောကြောက်မျိုးတန်းဆိုတာအသားတန်းကိုပြောတာနော်တွေ့လားလင်းအားကောင်းတာပေါ့နော်ကျွန်တော်မိတ်ဆွေတွေလေ့လာတဲ့ကိုတည့်အောင်တော့ပါနော်55တိတ်55တိတ်မရအောင်ခါကြီးရှိတ်သွားတယ်ဗျာကျေးဇူးပါခါလေးကျေးဇူးခဏလေးမဆောင်နိုင်ရင်ကျွန်တော်ကြောက်လေးယူသွားပါဟောဆိုအစင်လိုက်သွားတာကိုကြောက်လေးတော်တော်များများတက်အောင်တက်ပြီးသွားပြီနော်စီးတော့စီးပြီးသွားပြီတခြားကိုတွေကအခုမှကြည့်အောင်မကြည့်ရသေးဘူးနော်ခဏလေးစောင့်ပေးကြပါစိတ်ရှိပါကိုတို့နော်ဝရီရလေးနဲ့ဆွဲလုံးလာလေးနဲ့ဘုဒ္ဓဘွားလေးဘယ်လောက်လဲဘုဒ္ဓဘွားလက်ထဲမှာတို့ကဘူဒီဘူဒီဟိုမှာတို့က30000
ဟမ်ဒီပိုင်းမှာခုန50ယောက်ကိုဝင်းမှာတော့ဖွင့်ခိုင်းတာလေဟေးဟုတ်လားအော်ဟုတ်ပြီဟုတ်ပြီတပတ်မှကျေးဇူးပါနော်ကျေးဇူးပါကိုရင်တော့ချုပ်ပေးလိုက်ပါ15ဒိန်းမရဘူးတဲ့ကိုဘာလဲဘလားလဲ100ပြောတာ100ပြောတယ်နင်းပြောမှ20ယောက်ကြိုက်တယ်20ယောက်20ယောက်ကောင်းကောင်းကက်ကက်အမတ်လက်ထက်ဘလောက်ပေးလဲပိုင်ရှင်ကတော့ပြောမှာဟိုအမတ်ဈေးထွက်ပြီလားဟိုထွက်တယ်မဈေးထွက်မှဖွဲ့သားတယောက်ကဈေးထွက်အောင်တိုက်နိုင်မှတော်တာနော်အဲ20ယောက်ကြိုက်တယ်20ယောက်လက်ရမြောက်တယ်လက်ရမြောက်တယ်နော်ဘုဒ္ဓဘွား6သားလေးလည်းကောင်းတယ်ဗျ6သားလေးကအသက်ဆန်းပါပဲခါလေးကခုတ်ခုတ်ဒီကွင်းတွေကွင်းတွေမှန်းခေါ်လို့ရပါပါနော်ဘူဒီလေးဘူဒီလေးကိုဘုဒ္ဓဘွားဘူဒီလေးဖတ်ထားတာပါနော်ကျလို့ရှိရ20ယောက်မြောက်ရင်တော့ကျေးဇူးပါကလေးရိတ်တယ်နော်ကျေးဇူးပါလာမယ်ဗျစိတ်ဆက်ပြပါအကုန်လုံးလာမယ်လေကိုကြီးဟုတ်ရမှာပါကွဒါလေးဘယ်လောက်လဲ50ဟာ50နင်းနေပြောညီလေး30လောက်10ယောက်ရမလား10လောက်10ယောက်ကြိုက်တယ်10ယောက်မဝေးဘူးငါကြီးဟာတိတ်ဟာတိတ်ဟာတိတ်နှဆွဲလေးအပွင့်တုံးမြင့်ပါလေကြောက်ဇင်းဇင်းရည်တွေအတဲ့လေးဇင်းရည်တွေဟာတိတ်ဟာမင်းတစ်ဆယောက်ငါးတိတ်ပေးရများပါတယ်ငါကြီးကမင်းကလည်းဘာလို့မဖြစ်ပါလဲတစ်ဆယ်လောက်ပါနော်ရှိပါအကိုကြားရင်တက်ပေးမှာပေါ့ငါကြီးကလည်းရှိကြည့်ပါဘယ်လောက်ရှိပါလဲငါးတိတ်ကွယ်ရှိပါငါးတိတ်ကွယ်အဘိုးကလည်းတက်တေမွမွားလေးတက်တေမွမွားလေးမစင်ပြန်မလဲရရလက်စွတ်တော့လက်တန်းတော့ဆွမရအောင်နှစ်ခွင်းတော့ဝင်းပေါင်းခဲ့လိုက်လေဈေးကောင်းကောင်းပေးမယ်နော်ရေလေးလာတယ်ဆိုရင်ချောက်ကတော့လာပါတယ်ဒါပဲတေးရကလေးကလေးအလက်ပဲရမှာခွဲဆိုင်လေးက6လောက်ပဲရှိမှလေမ6တော့မဟုတ်6 6ကတော့မကောက်အောင်နော်14တယ်ခွဲဆိုင်14ဆိုတော့မင်းကလေးလက်ညွတ်တမီမင်းကလေးလေးမင်းကလေးပေါ့နော်ကျွန်တော်လက်တန်းလောက်မင်းငယ်လေးတွေဝတ်လို့ရတယ်နော်不知道吃的到不要紧那再没有စီမလာအညီမင်းကစီမလာတခါရေးစီတော့အလုပ်တွေရမ်းအဖို့ပို့ရတာပဲနော်ပို့ချုပ်အောင်လုပ်ကြမင်းကလေးဆိုရင်လက်တန်းရရနော်ဒီမှာဘလာလိုက်တာလေ20 20 20အာမလေးဝေးတယ်ပေကြည့်တော့မစိုးငါတန်းရောက်ကြိုက်တယ်ငါတန်းရောက်ဝေးမှာငါတန်းရောက်ဝေးမှာအနည်းဦးရဝေးမှာ69နှစ်ခုတတိယနှစ်တော့ဘလောက်မှလဲဟုတ်ပါလို့အရှင်းမလေးတို့ပါလေအခု6000 6000တော့ဝယ်မရအောင်နော်အရေးလေးပါလေဝက်ဆိုက်ဒီလိုကြည့်ရင်ကျတော့တတိယလဲကြတယ်နှစ်သိန်းလဲကြတယ်တခုတခုပေါ့နော်တတိယဝက်တတိယဝက်စီတတိယဝက်စီပါတတိယဝက်စီညီမတတိယဝက်စီပါစီပါစီပါခါလေးရိတ်တယ်ကျေးဇူးပါနော်လာမယ်နော်ဒါလာမယ်ချောတာလေးပိတ်ပါကျေးဇူးလိုင်းမကိုက်တော့ပါဘူးခါလေးရှော့သွားရနော်ကျေးဇူးဟေးကြည့်ရအောင်ခါလေးဘယ်လောက်လဲဗျဘယ်လောက်15050ယောက်ရမလား50ယောက်ရှိတယ်ငါကြီးကငါကြီးကျေးဇူးမင်းကဈေးမှာမပေးခိုင်းတာဘလို့ဘလောက်ကြိုက်လို့လဲအညီကမင်းဈေးမပေးခိုင်းရင်ဈေးမပြေဘူးနော်ခါလေးကလန့်ဝါးလေးဒါတက်ဦးတယ်လားအလုံးဝအဲဒါယူရီယာလိုင်းသွားမှာနိုင်ငံခြားလိုင်းနေ၆ကလှတယ်ကောနော်ဟာအေးမရောက်ဟာလက်လက်ဟာလက်လည်းမရောက်ပါနော်ဟာငပြင်းညွန့်ကလာမျိုးဖြစ်တာကြောက်သားတော့ကြောက်စီတော့ကောင်းတယ်ဒါလေးဘလာရောင်းပါလေဒီလိုလိုက်လားဒါပါလားဒီစိမ့်နေမပါဟမ်ဟုတ်တယ်啊你你不要骗我了哥。你爹啊。你爹啊。
မှာဘယ်နှခုလဲ1 2 3 4 5 6 7 8 9 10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 